အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့တော်ဝမ်းကွန်ပျူတာ hardware network training and solution center မှာကျေးဇူးပါတယ်ကျွန်တော်နာမည်ကျေးဇူးပါခင်ဗျာကျွန်တော်ဒီနေ့ lesson 5.5 အနေနဲ့ Microsoft Azure file ကိုလက်တကူဖွင့်လို့မရအောင် password နဲ့ထားခြင်းသင်ခန်းစာနဲ့ Microsoft Azure ရှိတဲ့မှာရှိတဲ့ data တွေကိုပြောင်းလို့မရအောင်လို့ကျွန်တော်တို့လုပ်တဲ့လုပ်မဲ့သင်ခန်းစာကိုကျွန်တော်ဒီနေ့ပြောပြမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်အခုရင်းစို Microsoft Azure file ကိုလည်းဒီကိုဖွင့်လို့မရအောင်လို့ကျွန်တော်ဘယ်လိုလုပ်မလဲဆိုတဲ့သင်ခန်းစာကျွန်တော်ပြပြပါမယ်အခုဆိုရင်ကျွန်တော် desktop ပေါ်မှာရှိတဲ့ reset ဆိုတဲ့ဒီကောင်လေးကိုကျွန်တော်ဖွင့်ကြည့်ပါမယ် double click ဖွင့်လာမယ်လည်းဒီကိုဖွင့်လို့ရပါတယ်ဟုတ်ပြီနော်ဆိုတော့ဒီ file ကြီးကျွန်တော်ရဲ့အရေးကြီးတဲ့file ဖြစ်မယ်ဒီရဲ့ file ကိုကျွန်တော်ကဟိုဘယ်သူမှပေးမမင်စေချင်ဘူးเนาะဒီတည်းကဒီ Azure file တွေအကြောင်းအရာတွေဘယ်သူမှပေးမမင်စေချင်ဘူးကျွန်တော်ဘယ်လိုလုပ်မလဲဆိုရင် password ထားလို့ရပါတယ်โอเคเนาะ password နဲ့ထားလို့ရတယ်အဲ့တော့ password ကိုကျွန်တော်တို့ဘယ်လိုထားမလဲဆိုရင်ဘယ်နေရာကိုထားမလဲဆိုရင်ဟိုဒီမှာကျွန်တော်တို့ဒီက file tab လေးကိုသွားပါပြီးရင် info လေးကိုသွားပါ info ကဒီမှာ product workbook လေးကိုသွားပါပြီးရင် angry with password ဆိုတာလေးကိုနှိပ်ခဲ့ပါโอเคပြီးရင်ဒီမှာကျွန်တော်တို့ password ရိုက်ထည့်လိုက်ပါပြန်နောက်တစ်ခါ password ထည့်ရခိုင်းတယ် password ထည့်ရလိုက်ပါ okay ပြီးရင်ဒီလိုပုံစံလေးဖြစ်သွားပါတယ်ပြီးရင်ကျွန်တော်တို့ save လိုက်ပါပြီးရင်ပိတ်လိုက်ပါ okay ကျွန်တော်တို့ပြန်ပြီးတော့ဒါလေးကိုဖွင့်ကြည့်အောင်နော် okay ပါလာတော့ဆိုရင် password လောက်ပါတယ်အဲ့မှာကျွန်တော် password အမှားတွေရိုက်လိုက်ပါမယ် password မှားတဲ့တော့မလို့ဝင်လို့မရပါဘူးနော်အဲ့တော့ကျွန်တော် password အမှန်လေးပြန်လိုက်ပါမယ်okay ဝင်လို့ရပါပါပြီเนาะအဲ့တော့ဆိုတော့ဒီ file ကိုကျွန်တော်တို့ကဝင်တိုင်းဝင်တိုင်းပါလဲဆိုရင်အခုချိန်မှာဆိုရင်ဘာတောင်းလဲဆိုရင် password တွေတောင်းနေပါတယ်เนาะအဲ့ဆိုရင်ဒီ password တွေကိုကျွန်တော်တို့ကမပေးကျင်တော့တဲ့ခါကျရင်ကျွန်တော်တို့ဘယ်လိုပြန်လုပ်မလဲ password ဘယ်လိုပြန်ဖြုတ်မလဲဆိုရင်ခုနလိုပဲသွားတဲ့ file tab လေးကိုပြန်တော့လိုက်ပါဒီနေရာလေးကိုပြန်တော့လိုက်ပါပြီးရင်ဒီ angry with password ဆိုတဲ့ဟာလေးကိုပြန်နေလိုက်ပါဒီမှာပေးထားတဲ့ password တွေအကုန်လုံးကိုရှင်းပြလိုက်ပါပြီးရင်ကျွန်တော်တို့ okay ပေးလိုက်ပါပြီးရင်ကျွန်တော်တို့ save လိုက်ပါရပါပြီပြီးရင်ကျွန်တော်တို့ပိတ်လိုက်ပါကျွန်တော်ပြီးရင်တပည့်ကလေးပြန်ဖွင့်ပြပါမယ်โอเคအခုချိန်ဆိုရင်ကျွန်တော်ဘာမဒေါင်းလုပ်လို့ဆိုရင် password မဒေါင်းလုပ်ပါအောင်เนาะโอเคဒါကပထမဦးဆုံးကျွန်တော်ခုနပြောတဲ့ဒီဘယ်လိုတကူဖွင့်လို့မရအောင် password နဲ့ထားတဲ့သင်ခန်းစာဖြစ်ပြီးတော့နောက်တစ်ခုကတော့ကျွန်တော်ဒီ data တွေကိုကျွန်တော်တို့ဘယ်လိုတကူပြောင်းလို့မရအောင်လုပ်မဲ့သင်ခန်းစာဖြစ်ပါတယ်အခုချိန်မှာဆိုရင်ကျွန်တော်ဒီ data ဒီ60လေးကိုကျွန်တော်ပြောင်းလိုက်မယ်50ဆိုပြီးကျွန်တော်ပြောင်းလိုက်ရတယ်ဟုတ်ပြီเนาะ65ကို56ကိုကျွန်တော်ပြောင်းလိုက်မယ်ကျွန်တော်90ဆိုပြီးတော့ကျွန်တော်ပြောလိုက်မယ်ဟုတ်ပြီเนาะဒါဆိုရင်ဘူးနေထားရကျွန်တော်တို့ဘာလို့လုပ်ရနေလဲဆိုရင်ဒီ file တွေကိုကျွန်တော်တို့အလွယ်တကူဘာလို့လုပ်ရလဲဆိုရင်အဲပြောင်းလို့ရတယ်ဆိုတော့ထားပါတော့ဒီဟာဒီအရေးကြီးတဲ့အမှတ်စင်းတွေပေါ့เนาะအမှတ်စင်းတွေဒီပြောင်းလဲလို့မရဘူးပြီးတော့အရေးကြီးတဲ့ကျွန်တော်တို့လာတာဆိုရက်ထဲကအလားတာငွေကြီးပမာဏတွေဆိုလဲကျွန်တော်တို့ပြောင်းလို့မလွယ်ဘူးဟုတ်ပြီเนาะအဲ့တော့ကျွန်တော်ဘယ်လိုလုပ်မလဲဒီ pass ဒီကောင်ကိုမြင်တော့မြင်လို့ရမယ်ဒါပေမဲ့ပြောင်းလို့မရအောင်ကျွန်တော်တို့ဘယ်လိုလုပ်မလဲဟုတ်ပြီเนาะမြင်တော့မြင်လို့ရမယ်ပြောင်းလို့မရအောင်ဘယ်လိုလုပ်မလဲဒီသင်ခန်းစာကိုကျွန်တော်ပြမှာဖြစ်ပါတယ်เนาะအခုနကငကူမူလာလိုက်ပြန်ထားလိုက်မယ်နော်ဒီကောင်နဲ့ Okay နော်အဲ့တော့ကျွန်တော်ဘယ်လိုလုပ်မလဲဆိုရင်အဲ့ကူးဆိုရင်ကျွန်တော်ရှိပွားမှုမှာရေးတာတကြောင်ရှိပွားကို right click နဲ့လဲပါပြီးရင် product sheet ဆိုတာလေးကိုယူလိုက်ပါပြီးရင်ဒီမှာ password ရိုက်လိုက်ပါပြီးရင် okay ပေးလိုက်ပါပြီးရင်နောက်တစ်ခါ password ထည့်ရလိုက်ပါ okay ပေးလိုက်ပါဟုတ်ပြီနော်အခုဆိုရင်ကျွန်တော်တို့ကြောင်းကြည့်အောင်တပည့် click ခောက်တဲ့ခါမှာအလွယ်တကူကြောင်းလို့မရတော့ပါဘူးဒီမှာလာပြောတယ်ကောက်ဝယ်ထားပါလေတဲ့เนาะဒီမှာကျွန်တော်ဗာပဲရလဲဆိုရင် read only ပဲရတယ်တဲ့เนาะဖတ်လို့ပဲရမယ်ကြည့်လို့ပဲရမယ်ပြင်ဝင်မရှိဘူး write permission မရှိဘူးလို့ကျွန်တော်ပြောတာပါဟုတ်ပြီเนาะဒါဆိုရင်ဘယ်ရမှကျွန်တော်တော်ပြီးပြင်လို့မရတော့ပါဘူးเนาะကျွန်တော်ပိတ်လိုက်မယ် save လိုက်ပါမယ်ပြန်ပြီးတော့ဝင်ကြည့်မယ်เนาะခုနက password ဖြုတ်ထားတဲ့အတွက်ကြောင့်မလို့ password ကတော့လာမတောင်းတော့ပါဘူးဒါပေမဲ့အခုချိန်မှာကျွန်တော်တို့ဒီထဲက data တွေကိုကျွန်တော်ပြင်တဲ့အခါမှာပြင်လို့မရတော့ပါဘူးဘာလို့လဲဆိုရင်ကျွန်တော်ဒီ sheet ကိုကျွန်တော် protect လုပ်ထားလို့ပါအဲ့တော့ again မှာကျွန်တော်တို့အပရင်ထုတ်တဲ့ခါကျရင်တော့ print ထုတ်လို့ရတယ်ပြဿနာမရှိဘူးเนาะဒီဟာဆိုတော့အဲ game မှာဒီဟာကိုကျွန်တော်တို့ဒီပြန်ပြီးတော့ password ဖြုတ်ခြင်းအဲ့ဒီမှာလေ right click ပြန်နေတယ်ပါပြီးရင် undo ရဲ့ရှိဆိုလိုက်ပါပြီးရင် password အဟောင်းရိုက်ခဲ့ပါ okay ပြီးလိုက်ပါပြီးရင်ပြန်ပြီးတော့ပြင်လို့ရလာပါပြီခုချိန်မှာဟုတ်ပြီเนาะအဲ့ဆိုရင်ဒါဒီကျွန်တော်တို့ရဲ့ရေးကြီးတဲ့အကြောင်းအရာတွေကိုကျွန်တော်တို့ Excel ထဲမှာသိမ်းထားမယ်ဆိုရင်เนาะပြင်လို့မရအောင်လို့ဖွင့်လို့မရအောင်လို့လုပ်တဲ့သင်ခန်းစာတွေဖြစ်ပါတယ်โอเคကျွန်တော်ရဲ့သင်ခန်းစာတွေကိုလေ့လာမိလို့တိုင်းမိတယ်ဆိုရင်တော့ပြန် live share လေးလုပ်ပေးဖို့မြင်တာရိုက်ခံပါလားခင်ဗျာအားလုံးကျေးဇူးတင်ပါတယ်